ာပါရှင်ဒီနေ့လောက်ရှေပြပြပေးမယ့်သင်ခန်းစာလေးကတော့ဒီလောက်ရှေတရုတ်စာစကားလုံးကျွဲဝအောင်ပေါ့နော်နောက်ထပ်လီလာတင်တဲ့စကားလုံးလေးတွေအရှင်နေစဉ်ဘွားမှာသုံးတဲ့စကားလုံးလေးတွေကိုမျှော်ပေးသွားမှာဖြစ်ပါတယ်အရင်ဆုံးလောက်ရှေပုံလေးမှာပြထားတဲ့အတိုင်းပန်းချံပန်းချံကိုလောက်ရှေတို့အတရုတ်လို့ကုန်းယွမ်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 လို့ခေါ်ပါတယ်ဟောရှိုက်ကက်ရှစ်ဒီလိုပြထားတာစူပါမားကတ်ဆိုတာရှေတို့ကချက်ရှစ်超市超市超市လို့ခေါ်ပါတယ်။好下一个是နောက်တစ်ခုကစာတင်ကျောင်းစာတင်ကျောင်းဆိုလို့ရှိလို့က水校溪威水溪要校水校水校水校လို့ခေါ်ပါတယ်။နောက်တစ်ခုဘတ်စကားဆိုရင်ရှိလို့ကကုန်းကုန်းခြိချဲကုန်းကုန်းခြိချဲကုန်းကုန်းခြိချဲလို့ပြောပါတယ်အဲ့မှာမှလာရှိတာကုန်းဆိုတာ public နဲ့ပတ်သက်တာကုန်းဆိုတာကြတော့ today's ready ပဲဟုတ်ပြီနော်ခြိဆိုတာကြတော့ don't wait ဆိုရဲတိတ်ပဲချဲဆိုတာကြတော့ကားကိုပြောတာဟုတ်ပြီနော်အဲ့တော့ကုန်းကုန်းခြိချဲဆိုတော့အများပြည်သူပိုင်တဲ့ကားဆိုတော့အဲ့လိုပုံစံမျိုးဆိုတော့ကုန်းကုန်းခြိချဲဆိုတာ bus ကားကိုပြောတာပါအများသုံးပါနော်အဲ့လိုအတိတ်ပဲဖြစ်ပါတယ်နောက်တစ်ခုကကြတော့ရှိတာလှေလှေဆိုတာကတော့船ကိုလှေလို့ပြောပါတယ်အဲ့တော့ရှိတော့ဒီမှာဆိုလို့ရှိရင်လှေစီးတည်ဆိုရင်坐船好下一个是火切是吧米也他有表达吧火是吧个米有表达吧切是吧个高有表达吧还有那库帮来火切是吧个米也他有表达吧火切好下一个是那库个第三个有的那个是不是那个是吧车啊路别表达诶车诶车車အရကားစီးဒီဆိုရင်坐車ကားမောင်းဒီဆိုရင်ခိုင်းချဲဒီလိုပြောပါတယ်နောက်တစ်ခုလေရင်ဆိုရင်လားရှိတော့飛機 for a 飛地上機機飛機ဆိုတာကလေရင်ကိုပြောတာပါလေရင်စီးဒီဆိုရင်坐飛機ဒီလိုပြောပါတယ်နောက်တစ်ခုရေခဲတက်တာဆိုတာရှိတော့冰箱လို့ပြောပါတယ်冰箱ဆိုတာရေခဲတက်တာကိုပြောတာပါ冰ဆိုတာရေခဲဆိုတဲ့အဓိပ္ပာယ်တော့箱ဆိုတာတက်တာကိုပြောတာပါအဲ့ဒါကြောင့်冰箱ဆိုရင်ရေခဲတက်တာဖြစ်ပါတယ်好下一个是厨房ဆိုတာကကြတော့မီးဖို့ကြောင်ကိုပြောတာပါနောက်တစ်ခုကတော့တကားဆိုတော့ရှိတော့ man ဆိုရင်တကားအဲ့တော့ခိုင်းမန်ဆိုရင်တကားဖွင့်သည်ကွမ်းမန်တကားပိတ်သည်ဒီလိုမျိုးပြောလို့ရပါတယ်好下一个是那这个啊得嗯当当所以说的老师说啊的迷影所以说的不能说的吧当当好下一个是窗户所以说老师说啊别人报的一个表达吧窗户好下一个是桌子纸窝桌字一字桌子所以说的是我表达吧桌子下一个是格拉台所以椅子路标吧下一个是那个库瓦叫做卧室所以说 ACAM 标准 ACAM 叫做卧室路标吧屋哦卧室一室那库子龙啊第四神那么离的你批的老师说卧室所以叫做 ACAM 路标吧下一个是 TV 所以老师说电视跟 TV 路标吧手机来改风表达吧电影有请我表达吧画画不计算的游戏 game 我表达吧玩ကျွတ်ကြလဲဝမ်လို့ပြောတယ်ကျွတ်ကြအာဝါလေးပါတယ်ဝါလို့လည်းပြောတယ်တူတူပဲเนาะဝမ်ပဲဖြစ်ဖြစ်ဝါပဲဖြစ်ဖြစ်ကစားသည်ကျွတ်ကြတော့လေပတ်သည်ဆိုရဲအတိတ်ပဲလည်းရှိပါတယ်အဲ့ဒီဝါလေးကเนาะထျောက်ဦကသည်ဟဲတော့သည်朋友တငယ်ချင်း唱歌的牵手的跑别的看记得吃啥的来
来，来，拉的，走，走，走，多的，咱少的是在这边走路，好，那多的路来表露一下吧嘞，给，给，给，背的，给礼物，我上背的，脚，脚，脚，下背的，坐，坐，坐。台的，见，见，见，没得一的，不喜欢，不喜欢，不喜欢，没在乎，没在的，没得得到表达完了。我不喜欢米饭，啊，他们没在乎。是，是，是，多少这边没还是吧？哎，老师是说的现在啊，是的，好改了吧？这里表演了，表演了呀吧？那这块是个 ISS 帮咱们撇的，是不是帮咱们？不要多比你那来动了呀吧嘞？不，不，不，不管咱老师骂出来这边动啊，动出来才骂我呢，你那么多么骚么老，俺都这边撇吧嘞？开，开，开，关的，关，关，关，背的，喜欢，喜欢。喜欢在你的地，我喜欢娃娃啊，有可能有在的，好比呢？错，错，错，有说多，好，好，好，讲多，大，大，大，几多，小，小，小，几多，漂亮，漂亮。漂亮，喇叭多，水，水，水，你，re，re，re，不多，冷，冷，冷，一多，雨，雨，雨，没，下雨，没雨的，风，风，风。雷，刮风，雷带的，云，云，云，对，没这样表达完了。香，香，香，到，爬香，到达的。树，树，树，这边，水，水，水，月，月亮，月亮。月亮，啦，花，花，花，呗，地球，地球，地球，嘎巴叽，太阳，太阳，太阳，你，老师的 video 里我送你几首 video 读阿龙哥，结束的马来西亚，然后他 video 里嘞，他 video 的那边马皮罗，老师的 channel 里我 subscribe 了，可以帮我呢。第三嘞，今天阿前阿罗，今天送给你阿罗送老师罗新马罗 video class 的我们会毛线，送过来都送给你阿爸嘞。阿罗送过来卡嘞，我买完帮咱们别的马嘞，阿罗老师罗也 page 里马拉 video 送给你阿爸嘞呢。谢谢大家，再见啊。